အားလုံးပဲမင်္ဂလာပါမစတာဆောင် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်မျှဝေပေးသွားမယ်ညီလေးကတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ application တွေကိုကျွန်တော်တို့စိုက်တဲ့လောက်ပွားပြီးတော့အသုံးပြုလို့ရတဲ့အနည်းကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့စိတ်ဝင်စားနေဆိုရင်ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုသွားဖို့ဖိတ်ခေါ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ရအောင်เนาะဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီနီလန်းကိုအသုံးပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့application ကိုအသုံးပြုပြီးတော့ပွားတဲ့နည်းနဲ့ဖုန်း setting ထဲမှာတွားပြီးတော့ပွားတဲ့နည်းဆိုပြီးတော့နှမျိုးကျွန်တော်တို့လုပ်လို့ရပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဖုန်း setting ထဲမှာတွားပြီးတော့ပွားတဲ့နည်းကိုအရင်အဆုံးကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဆိုတော့မိတ်ဆွေရဲ့ဖုန်းထဲမှာရှိတဲ့ setting ကိုတွားလိုက်ပါโอเคကျွန်တော်တို့ setting ထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနားလေးက set icon လေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီအပေါ်နားလေးမှာclone ဆိုပြီးတော့လဲကျွန်တော်တို့ရိုက်ရှာလို့ရတယ်လို့ကျွန်တော်တို့ဒီမှာ dual ဆိုပြီးတော့လဲကျွန်တော်ရိုက်ရှာလိုက်ပါအဲ့လိုရိုက်ရှာလိုက်ရင်ကိုကျွန်တော်တို့ရဲ့ဖုန်း setting ထဲမှာရှိတဲ့ app တွေကိုပွားလို့ရတဲ့နေရာကိုပြပေးမှာဖြစ်ပါတယ်ဆိုတော့ဒီအောက်နားလေးမှာ dual ဒါမှမဟုတ် clone ဆိုပြီးတော့ပြပေးမှာဖြစ်ပါတယ်အဲ့ထဲမှာကိုမိတ်ဆွေနှိပ်ပြီးတော့တွားလိုက်ပါဒီအောက်ဆုံးနားလေးမှာ dualဒါမှမဟုတ် clone ဆိုတဲ့နေရာတွေကိုထပ်ပြီးတော့ရွေးချယ်ပြီးတွားလိုက်ပါโอเคပြီးတော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ application တွေထဲကနောက်ထပ်ပွားပြီးတော့အသုံးပြုလို့ရတဲ့ application တွေကိုပြပေးနေမှာဖြစ်ပါတယ်အခုကျွန်တော်ဒီ Facebook နဲ့ Messenger ကိုကျွန်တော်ပွားပြီးတော့အသုံးပြုထားတာဖြစ်ပါတယ်နောက်ထပ် account တစ်ခုနဲ့ထပ်ပြီးတော့အသုံးပြုချင်တယ်ဆိုလို့ရှိရင်တော့အခုကျွန်တော်ဖွင့်ထားသလိုမိတ်ဆွေတို့ဖွင့်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဒီမှာဥပမာကျွန်တော်က line ကိုနောက်ထပ် account တစ်ခုနဲ့ထပ်ပြီးတော့ဖွင့်ပြီးအသုံးပြုချင်တယ်ဆိုလို့ရှိရင် line ကိုကျွန်တော်ဖွင့်လိုက်မယ်ပြီးရင်ကျွန်တော် install ထပ်ပြီးတော့နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့အခုဒီ line ကိုကျွန်တော်ကနောက်ထပ် account တစ်ခုနဲ့ login ဝင်ပြီးတော့အသုံးပြုလို့ရတော့မှာဖြစ်ပါတယ်ဖုန်းတစ်လုံးထဲမှာပဲကျွန်တော်တို့ application နှစ်ခုပေါ့เนาะကျွန်တော်တို့ account နှစ်ခုနဲ့ကျွန်တော်တို့ပွားပြီးတော့အသုံးပြုလို့ရပြီဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့ရဲ့ဖုန်း setting ထဲကနေလာပြီးတော့ application တွေကိုပွားပြီးအသုံးပြုတဲ့နည်းလမ်းလေးပဲဖြစ်ပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ setting ထဲမှာကျွန်တော်တို့အဆင်မပြေဘူးဆိုလို့ရှိရင်မိတ်ဆွေအနေနဲ့ကျွန်တော်တို့ Play Store ထဲကိုတွားလိုက်ပါကျွန်တော်တို့ရဲ့ဖုန်း Play Store ထဲကိုတွားပြီးတော့မှ application တစ်ခုကိုကျွန်တော်တို့ရိုက်ရှာပြီး download ဆွဲယူရမှာဖြစ်ပါတယ်โอเค application ရဲ့နာမည်ကတော့ parallel space ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါပြီးတော့ဟာတော့ကျွန်တော်တို့ဒီ application တွေကိုတွားလိုက်ပါကဲ application လေးရောက်တော့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ agree and continue ကိုကျွန်တော်တို့နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ continue ကိုထပ်ပြီးတော့နှိပ်ပေးလိုက်မယ်ဒီ location ကိုဖွင့်ပေးလိုက်ပါဒီမှာတစ်ချက်နောက်လေးမှာ start ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ application တွေထဲကကျွန်တော်တို့နောက်ထပ်ပြီးတော့ပွားပြီးအသုံးပြုချင်တဲ့ application တွေကိုအခုဒီမှာပြထားပေးတဲ့ပုံစံအတိုင်းပေါ့နော်ဒီမှာ Facebook ဆိုလို့ရှိရင်ဒီမှာထပ်ပြီးပွားချင်နေဆိုလို့ရှိရင်ဒီမှာ magic လေးယူလိုက်ပြီးတော့ချစ်ပေးလိုက်ပါဒီမှာပေါ့နော်အဲ့လိုလေးကျွန်တော်တို့ magic လေးကိုကျွန်တော်တို့ချစ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီနားလေးမှာ add parallel space ဆိုတဲ့အားလေးကိုကျွန်တော်နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ accept ကိုနှိပ်ပေးလိုက်ပါဒီဖက်ရောက်လာပြီဆိုလို့ရှိရင်တော့နောက်ထပ်ကျွန်တော်တို့ထပ်ပြီးပွားချင်တဲ့ application တွေကိုကျွန်တော်တို့ထပ်ပြီးတော့ပွားလို့ရပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ add app ဆိုတဲ့နေရာမှာကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်ပါကျွန်တော်တို့ပွားချင်တဲ့ application တွေကိုဒီမှာ magic လေးပေါ့နော်လိုက်ပြီးတော့ထပ်ချစ်ပေးလိုက်ပါပြီးတော့ဒီမှာကျွန်တော်တို့ add to parallel space ဆိုတဲ့နေရာမှာကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်ပါရွေးထားတဲ့ application တွေကိုဒီဘက်မှာတွေ့ရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ application တွေထဲကိုကျွန်တော်တို့ login ဝင်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ကိုအသုံးပြုမဲ့ application တွေကိုဝင်လိုက်ပါကဲဒါဆိုရင်အခုဒီနားမှာမိတ်ဆွေရဲ့နောက်ထပ် Facebook account တစ်ခုနဲ့ login ဝင်ပြီးတော့ကျွန်တော်တို့အသုံးပြုလို့ရပြီဖြစ်ပါတယ်ဒီနေရာမှာမိတ်ဆွေတို့အနေနဲ့တည်ထားရမှာကကျွန်တော်တို့ဒီ parallel space app ကိုအသုံးပြုပြီးတော့ကျွန်တော်တို့ဖုန်းထဲက application တွေကိုပွားပြီးအသုံးပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ2ရဲ့ application တွေကိုဝင်ပြီးကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ဗောနော်ပြောမယ်ဆိုလို့ရှိရင်တော့တဆင့်ခံပြီးတော့အသုံးပြုမှရမှာဖြစ်ပါတယ်
ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share comment များပေးသွားနိုင်ပါတယ်